ကျွန်တော်တို့အခုရောက်နေတဲ့နေရာကပိုလန်နိုင်ငံဖြစ်ပါတယ်။ဒါကြတော့ဒီနေရာက1942ခုနှစ်နောက်ပိုင်းမှာဒုတိယကမ္ဘာစစ်အတွင်းထဲမှာဂျူးတွေကိုဂျာမန်ကဟစ်တလာဦးဆောင်ပြီးတော့ဒီယူရိုမှာရှိတဲ့ပတ်ဝန်းကျင်မှာရှိတဲ့ဂျူးတွေအသီးသီးကိုသူဖမ်းတယ်။ယူရိုနိုင်ငံကိုတိုင်းနေတိုင်းပြီးဂျူးတွေဖမ်းတယ်။ဖမ်းပြီးတော့မှမီးရထားတွေနဲ့ဒီနေရာကိုသူတည်လာတာပိုလန်နိုင်ငံကိုတည်လာတာဖြစ်တယ်။လမ်းရှိပြီးသားနေရာမှာမိရထားနဲ့တဲတယ်လမ်းမရှိတဲ့နေရာမှာမိရထားလမ်းတွေဖောက်တယ်ဖောက်ပြီးမှဂျူး 1.3 million 1.1 million ဂျူးဖြစ်တယ်အဲ့ဂျူးတွေကိုဒီကိုခေါ်လာတယ်ရှိတာဒီတက်မှာ 1.3 million ဒါမဲ့ 1.1 million ကဂျူးတွေဖြစ်တယ်ဂျူးတွေကိုဒီမှာခေါ်ပြီးတော့မှအစာငတ်ခံထားပြီးတော့တတ်တယ်တချို့တွေကိုကျိုးနဲ့ပေးတတ်တယ်တချို့တွေကိုတော့သူတို့သေတံပေးတယ်တချို့တွေကနော်ယောဂာနဲ့ပြေတယ်ဒါပေမဲ့အများဆုံးကတော့အစိတ်တန်းငွေလွတ်ပြီးတော့တတ်တာများပါတယ်ဒီထဲထဲမှာအခုဒီနေရာကိုကျွန်တော်တို့ရောက်နေတာဖြစ်တယ်အခုမကြခင်ဒီထဲထဲကိုကျွန်တော်တို့ဝင်ကြည့်တော့မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လို့